အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးလည်းမင်္ဂလာပါဒါအခုဒါအပြောင်းရွှေ့တွေဇက်တိုက်ဖြစ်နေတဲ့အချိန်မှာအခု Newcastle အသင်းတောက်လျှောက်အသေးတန်လိုက်တယ်ပြီးခဲ့တဲ့ຫນွေရသီးတဲ့စောင်းရသီးတဲ့ကလည်းလိုက်တယ်အခုຫນွေရသီးတစ်လျှောက်လုံးလိုက်နေတဲ့ဒါပြင်သစ် Class Rams အသင်းရဲ့လူငယ်တိုက်စင်မူဟူကိုအတိုက်တီကအခုလက်ရှိမှာပရီစိန့်ဂျာမင်ကိုပြောင်းရွှေ့သွားပြီဖြစ်ပါတယ်ဆိုတော့ဒီကစားသမားလေးကအသက်19နှစ်ပဲရှိတယ်ဒါပြင်သစ်ထိပ်သီးကလပ်အသင်းတွေကစောင့်ကြည့်ခြင်းခံရတယ်ပြည့်ရှိအသင်းကသူ့ကိုသဘောကျတာတော့ကြာပြီဒါပေမဲ့သူတို့ကအစောပိုင်းတုန်းကအခြားပြစ်မှတ်တွေကိုအဓိကတာဂတ်ထားပြီးလုပ်တဲ့အချိန်မှာနီးပြတိဒါ guilty ရာရောက်ရှိလာပြီးတဲ့အချိန်မှာသူကလူငယ်တွေကိုပြုစုပြောထောင်ဖို့ကိုအဓိကလိုလားတယ်အထူးဖြင့်သူတို့တိုက်စစ်မှာအီကာဒီရှိပေမဲ့အီကာဒီထက်စာရင်လူငယ်ကစားမတယောက်ကိုလိုချင်တယ်အနာဂတ်မှာလီယိုမက်ဆီအမ်ဘပ်ပေနေမာတို့နဲ့အတူခြေစွမ်းပြနိုင်သူကိုကောင်းကောင်းသင်ယူလေ့လာနိုင်မဲ့လူငယ်ကစားမကိုလိုချင်တဲ့အခါ PSG ဘက်ကနောက်ဆုံးမှာအဲ့ကစားမလေးကိုခေါ်ယူလိုက်တယ်ဒီကစားမကိုအခု medical လုပ်နေပြီရပိုင်းအတွင်းမှာပဲသူတို့တရားဝင်ကြေညာပြရတဲ့ဒါမကြမီချင်းနဲ့ထုတ်ပြန်ကြေညာမယ်ဆီ PSG ဘက်ကဒီကစားမကိုဒါပြင်သစ် club rims ကိုပေးရတဲ့တန်ကြီးကယူရိုတန်30ပဲ newcastle က38တန်ထိပိုပေးတယ်ဒါပေမဲ့ပြဿနာပါလဲဆိုတော့ paris saint germain လို့အသင်းလုံးနဲ့ရှင်လာတဲ့အခါလောက်ခလာစာများတာကလွဲရင်ဒါ blow mark ကိုဒါသူတို့ဘက်ကအရှိန်ဝါရှင်လို့မရတဲ့အတွက်ကြောင့်နောက်ဆုံးမှာ louis campos ကဒီကစားမလေးကိုရအောင်ခေါ်နိုင်ခဲ့တယ်ဆိုတော့ psg အသင်းရဲ့ axa traitor က2ယောက်ပေါ့ဗျာ vatinha ကိုပေါ်တူကခေါ်ပြီးတော့ဒီ hugo attiti ကိုဒါ rims ကခေါ်တယ်တင်ညာကိုယူရို35တန်းနဲ့တန်း40ချပေးရပြီးတော့ဒီကစားမလေးကတန်း30ပေးရတယ်ပဲရစ်စင်ဂျာမိန်အတွက်ဒုတိယမြောက်ခေါ်ယူမှုဖြစ်သလိုရီနာໂດဆန်ချက်ကတတိယမြောက်ဖြစ်မှာပါဆန်ချက်ကအခုလောလောဆယ်မှာပါစနစ်တန်အဂရင်းရရပြီးရပ်ပိုင်းတွင်မှာပဲ PSG တင်ကထုတ်ပြန်ကြေညာမှာဖြစ်တယ်ဆိုတော့လက်ရှိအနေထားအရပဲရစ်စင်ဂျာမိန်ရဲ့တိုက်စစ်မှာနေမာရဲ့မက်ဆီရဲ့အမ်ဘပ်ပေရဲ့အီကာတီရဲ့ဟူကိုအတိုက်တီဆိုတဲ့ကစားမ5ယောက်ရှိတယ်ဖြစ်နိုင်ခြေကတော့အမ်ဘပ်ပေဒီနေမာမက်ဆီတို့ရှိပြီးတော့အီကာဒီကိုရောင်းထုတ်သွားပွဲရှိတယ်ဒါပေမဲ့ PSG ကအခုဒီလူငယ်ကစားမလေးကိုခေါ်ယူပြီးတဲ့အချိန်မှာရီနာໂດဆန်ချက်ထက်ရောက်လာမယ်ပြီးတာနဲ့နောက်ခံလူဖြစ်ဒါမီလန်ရှွမ်းညာရောက်မယ်ဆိုတော့စုစုပေါင်းတို့ကစားမ4ယောက်ခေါ်ဖို့ရှိတယ်ဒါပေမဲ့တေးကြတာတော့ဒီနေ့ရာသီခေါ်တာဟာမနစ်ကလို့စူပါစတာကစားမတွေဆိုတာထက်အသင်းကိုတကယ်အကျိုးပြုနိုင်မယ်ဝေါ်ရစ်ကောင်းကောင်းနဲ့အသင်းကိုအားကိုးရမယ်သူတွေကိုအဓိကရွေးခေါ်တာဖြစ်တယ်ဒီနေရာမှာလက်ရှိနီးပြဒီဘယ်လိုပြောမလဲ guilty ya ကကိုသမားဂျန်လူဂျီဒူနာရူမောက်ကိုနံပါတ်1ကိုသမားဖြစ်ဆုံးဖြတ်ခဲ့ပြီးတော့ပြီးခဲ့တဲ့ရာသီမရူစီယိုပိုချက်တီနိုလိုကီလိုနာဘတ်စ်နဲ့အလှည့်ကျပုံစံမျိုးပြုတ်သွားမှာမဟုတ်ဘူးလို့ဆိုလိုက်တဲ့အတွက်34နှစ်ရွယ်ရှိတဲ့ကော့စတာရီကာကိုသမားကပဲရစ်စင်ဂျာမင်ကလမ်းခွဲသွားပွဲရှိတယ်ဆိုတော့ PSG အသင်းအနေနဲ့ကီလိုနာဘတ်စ်ကိုကျော်ပြီးတော့ဒူနာရူမောက်ကိုအနာဂတ်အတွက်ရောလက်ရှိအချိန်မှာနံပါတ်1ဖြစ်ရွေးလိုက်တယ်ဒီကြာမှာ PSG အသင်းကအခုလောလောဆယ်မှာတော့ဒါလီယိုမက်ဆီကိုစာချုပ်သက်တမ်းတိုးဖို့ကမ်းလှမ်းထားပြီးတော့မကြမီချင်းနဲ့သက်တမ်းတိုးဖို့လုပ်နေသလိုနောက်ထပ်လူငယ်တိုက်စစ်မှုတယောက်ကိုခေါ်ထားပြီဆိုတော့ Renato Sanchez ရောက်မယ် Milan Skriniar ရောက်မယ်ဒီနေရာမှာ Milan Skriniar ရောက်ခဲ့ရင် Kimpembe အပြောင်းရွှေ့နဲ့ပတ်သက်လို့တော့ဒါ Chelsea နဲ့တောက်လျှောက်သတင်းတွေထပ်နေတယ်တချို့ report တွေမှာ Chelsea ကစတင်ဆွေးနွေးနေတယ်ဆိုတဲ့သဘောတွေဖော်ပြထားလို့ Euro 50ပေါင်42တန်တန်ကြီးရှိတဲ့သူကိုဒါ Paris Saint-Germain နီးပြားတိတ်ကတော့ဒီပြောင်းရွှေ့နဲ့ပတ်သက်လို့ရေစရာတကယ်ကိုဖြစ်ခဲ့ကြောင်းကင်ဘာပေးဟာကျွန်တော်သဘောကျတဲ့ခံစမှုဖြစ်ပြီးတော့ပဲရစ်တဲမှာပဲဆက်ရှိနေမယ်လို့ဆိုထားပေမဲ့လေဘောလုံးလောကမှာတော့ဘာမဆိုဖြစ်လာနိုင်တယ်လို့သူကဝန်ခံထားတယ်ဒါပေမဲ့ပဲရစ်စင်ဂျာမင်ဟာတိုက်စစ်မှုတစ်ကိုခေါ်ထားလိုက်တဲ့အတွက်ဒီနေ့ရာသီမှာဒုတိယမြောက်ခေါ်ယူမှုအပြင်ဒါရီနာໂດဆန်ချက်နဲ့မီလန်ရှွမ်းညာတို့ထပ်ရောက်ရင်တော့ဒီရာသီမှာ၄ယောက်မြောက်ခေါ်ယူမှာဖြစ်ပြီးတော့နောက်ခံလူကင်ဘာပေးကချဲစီတင်ကိုပြောင်းရွှေ့သွားနိုင်မဲ့အခြေအနေမျိုးတွေရှိတယ်လို့ပြင်သစ်နာမည်ကြီးသတင်းစာတွေကတော့သုံးသပ်ထားပါတယ်။ဒါကတော့ Paris Saint-Germain ရဲ့အသင်းဖြစ်ပြီးတော့ PSG အသင်းကလီယိုမက်ဆီကိုလည်းတက်တန်းတိုးဖို့လှုပ်ဆောင်နေပြီပါ။အားလုံးကျေးဇူးတင်ပါတယ်။ရေတော်ဘုံအောင်ရမြည်